ဒီဆိုင်ရာဟာကြီးကတော့ဒီမီးပြီးတော့မှထုတ်တာအာဒီပြအရန်ကြိုက်တဲ့ထမင်းကြော်ပေါ့နော်အဲ့စီကြော်ရဘာလို့ဆောက်လို့ကောင်းမှမသိဘူးအဲ့လိုဝါလိုက်တဲ့အချိန်မှာအရင်က3-4မျိုးလောက်ကိုဝါလိုက်ရတယ်လို့ခံရတယ်ပြမွေးနေရပဲအနံ့လေဒါမီနူးအစ်စ်ပေါ့နော်ပကွန်နဲ့လောက်ထားတာအပုပ်ဆုပ်ရဲ့မွေးရဲ့အနံ့ရဲ့အဲတောက်လိုက်တဲ့အချိန်မှာခရီးမီရတာလေအရန်မိုက်တယ်အရန်ဖိုင်တယ်ရောက်သွားအီတလီရောက်သွားအဲ့လေကျောင်းအစွဲဖီ2900ဆိုအဓိကတော့လီလီရဲ့အဲ့လိုစိတ်ကူးထဲမှာအတွေးထဲမှာအဲ့လိုအရင်ကတည်းကကော်ဖီဆိုင်လေးတက်ဆိုင်ဖွင့်ကျင်တယ်အဲ့လိုမျိုးလေးအတွေးလေးရှိခဲ့တယ်နော်အဓိကတော့ကူစီးကျင်တော့အဲ့လိုမျိုးရန်ခရီးစီဖြစ်တယ်ဆိုတော့လီလီဒီဆိုင်ငယ်လေးကိုစရွေးဝယ်ဖြစ်တယ်တကယ်တော့ကွာဒါကလီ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 တော်ရှင်ညအကုန်အော်ရင်လောက်တာいや。じゃあ誰と誰と喋る。ハロー。みんなは。好。好、ついで。あ、サイトン参入してやら。好。サイトン参入で、だから高校に入れた。だわ、高校に入れないで。ဒါတော့အာလူရိုးဆိုင်ရဲ့ပြောမယ်ဆိုရင်ဘယ်လိုပြောမလဲစကရီချာလေးပေါ့အဲဒါလေးကိုအာလီနဲ့အဲလီလီအကုံနဲ့တချာလေးတိုင်ပင်ပြီးတော့လောက်ထားတာပေါ့နော်ဒီဘက်မှာလီလီရဲ့အရန်မိုက်တဲ့လီရန်ကြိုက်တဲ့ဆိုင်ရဲလေးကိုထပ်ထားပါတယ်အဲလူလည်းမဟုတ်ပါဘူးလူလည်းမဟုတ်ပါဘူးအဲအဓိကတော့လီလီကိုဗစ် second wave မှာเนเน่ไอ้หลูမျိုးจ้องจောက်တယ်ပါဘာလို့မှမသိဘူးကိုငငယ်လေးကကိုဖြစ်ချင်တဲ့ဟာလေးစဉ်းစားရင်းနဲ့လီလီဆိုင်ရဲ့အရန်ไอ้หลูမျိုးအရန် crazy ဖြစ်တယ်ဆိုတော့လီလီဒီဆိုင်ငယ်လေးကိုစာရွေးဝယ်ဖြစ်တယ်အဲအခုတော့လီလီဆိုင်ငယ်ကသုံးစီးဖြစ်သွားပြီပေါ့เนาะဒါပေမဲ့အဲဒီဆိုင်ငယ်လေးကသူ့ကဖန်ရှိရယ်ကွာသူ့ကို famous လို့နာမည်ပေးထားတယ်ဆိုတော့အဲသူ့ကိုဒီမှာထပ်ထားပေးထားတယ်ပေါ့အဲနောက်ပြီးတော့အဲဘယ်လိုပြောမလဲတကယ်တော့ကွာဒါကလီလီအဲဒီကလေးလေးအဲကလေးခွန်းဆွဲပေးတာပေါ့နော်ဆလေးနဲ့ကလေးလေးကဆွဲပေးထားတာဒီဒီဇိုင်းလုံးရဲ့ decoration တွေပကြီတွေကိုအဲဒီပကြီလေးကကျတော့သူကတော့အဲလီလီပုံပေါ့နော်လီလီပုံကိုသူစိတ်ကူးနဲ့ရင်ပြီးတော့ဆင်းဆွဲထားတယ်ပြီးတော့ဒါက coffee ကွာဆိုတော့ဒီပုံကိုလီလီမြင်လိုက်တဲ့အချိန်မှာလီလီတွေးတယ်အဲ့လိုအဲစာတစ်ခုခုထည့်ကြတယ်ဒီမှာဆိုပြီးတွေးလိုက်တဲ့အချိန်မှာဒါတော့ပကြီစရာဆွဲထားတာဒါတော့လီလီကိုယ်တိုင်ရေးထားတာပေါ့နော်လီလီရဲ့ thinking လေးအဲ coffee ငါ့ကိုတောက်လိုက်ပြီဆိုပြီးတော့ဆိုတော့ဒီဆိုင်ရဲ့ဟာလေးကိုဟုတ် signature လေးပေါ့တူလားကြည့်ရအောင်ရလားအဲဒီပုံကိုသူဆဆွဲလာတော့ကလီလီတူလားမတူလားဆိုတဲ့ဟာကိုသိပြီးတော့ feeling မဖြစ်ဘူး။အော်ဒါငါပုံဆိုပြီးဖြစ်တယ်။ဒါပေမဲ့လီလီနဲ့လုံးဝတပုံစံနဲ့တူသွားသေးတယ်ပုံတပုံ။အဲလီလီအဲ့လိုမျိုးအဲ့လို action တစ်ခုလုပ်လိုက်တဲ့အချိန်မှာလီလီကိုဓာတ်ပုံရိုက်ပေးလိုက်တဲ့အချိန်မှာတပုံစံနဲ့ဒီပုံနဲ့ဟာရှိတယ်တူတယ်။ဒီပုံရပြီးတော့မှအဲ့ဒီ action ဖြစ်တာပေါ့နော်။ဆိုတော့တူပါတယ်။လုပ်ပြပါလား။ဒါတော့တူလာဘူးဆိုတော့အဲစိုက်မာတော့အဲ့လိုပကြီတွေအများကြီးထားထားရတယ်ဒီမှာဆိုရင်ပင်ပန်းပန်းပင်ပုံကနေနေလေးတော့တိတ်ချလိုက်ကြည့်ရတယ်အာလိတ်တပြားပြားတွဲလောင်းလုံးငယ်အယိုးရွှေဒီပကြီလေးလည်းအရန်ကြိုက်တယ်အဲအဓိကတော့လီလီရဲ့အဲ့လိုစိတ်ကူးထဲမှာအတွေးထဲမှာအဲ့လိုအရင်ကတည်းကကော်ဖီဆိုင်လေးတက်ဆိုင်ဖွင့်ကျင်တယ်အဲ့လိုမျိုးလေးအတွေးလေးရှိခဲ့တယ်နော်ဆိုတော့အဲ့ဒီဟာကိုလီလိုဒီအဲ့လိုအခြေအနေတစ်ခုမှာစဉ်းစားရင်းနဲ့ငါဘာလုပ်ရမလဲစီးပွားရေးတစ်ခုတော့လုံးမရတော့မယ်ဘာမှမဆိုတော့လီလိုရှေ့ဆက်သွားဖို့ကအရန်ခက်ခဲတဲ့အခြေအနေတစ်ခုဖြစ်သွားတော့အဲ့တော့စဉ်းစားရတဲ့အချိန်မှာပဲဒီဇိုင်းလေးကိုအဲ့လိုဖွင့်ပြသွားတာပေါ့နော်မြို့ထဲမှာကိုကိုတိုင်းသွားရှာကိုကိုတိုင်းအဲ့လိုစာအုပ်တွေကိုကြိုက်တဲ့ဟာတွေတွေ့နေအဲ့လိုကိုကြိုက်တဲ့ဟာတွေအဲ့လိုစာအုပ်တွေအဲ့လိုသွားပြီးတော့ရှာထားပြီးတော့မှအဲ့လိုဝယ်ထားတာပေါ့နော်ဒီဟာကြီးကလေတကယ်တမ်းပြောရရင်တော့ဒါဟိုဘက်ဆိုင်ကိုရောက်ဖူးတဲ့လူတွေဆိုပိုသိလိမ့်မယ်။ဟိုဘက်ဆိုင်မှာကလီလီအိမ်ရှိမှာတပြေပင်ရှိတယ်။တပြေပင်အကြီးပဲအဲ့လိုတပြေတီးရလဲတီးတယ်။တပြေအဲ့လိုမျိုးအရန်လှတယ်ပေါ့နော်။အဲ့လိုသူကစိတ်ဆုံတာပဲပြီးတော့အဲ့လိုဖွင့်တဲ့အချိန်ကမိုးရင်းဖြစ်တာ哦။ဆိုတော့အရန်လှတော့လီလီအဲ့ဆိုင်လေးကိုအဲ့လိုဒီလိုမျိုးဒါလေး decoration ဆင်ကျင်နေဆိုပြီးတော့လီသွားရှာတယ်။ဖြစ်ချွန်တော့ဒါဟာလဲလီလီတော်လေးရခိုင်တော့တော်ရှော့ပြီးတော့ရလာသူကဒီတစ်ခုပဲရှိရတာရောင်းပေးပါဈေးလည်းရှော့ပေးပါဒီအချိန်လေးဘာညာပေါ့နော်အဲ့လိုပြောပြောမှဒါကိုရမရမကတဲလာပြီးတော့အဲ့ခဏတပြေးမင်းခုဘက်ဆိုင်ရဲ့ channel မှာတပြေးမင်းမှာဒါထားထားရတယ်အ
အဲဓာတ်ပုံတွေလည်းတော်တော်များများရိုက်ကြတယ်ပေါ့နော်အဲလေးကိုဆိုတော့အဓိကတော့ကိုစည်းချင်တော့အဲ့တပင်မှာလေတပင်မှာချိန်ထားပြီးတော့ဟုတ်ပုံတော်တယ်ဆိုတော့ဒီချိန် post ပေးရမယ်ဆိုလို့ရှိရင်ဘယ်နှ post ဆောက်ပေးကြအာအဲဒီလိုလေးပေါ့ post မပေးတတ်ပါဘူးအာဒီမှာတော့အဲ့လိုလိုက်ရိုက်ကြတယ်တချို့ဆိုရင်တချို့ customer တွေရှိတယ်အများကြီးလာတဲ့ customer အတွေ့အတွေ့ရှိတယ်အဲ့ဒါဒီမှာပဲထိုင်နေတယ်ပြီးတော့အကိုတယောက်ရှိတယ်သူလည်းအဒီမှာပဲလာထိုင်နေတယ်အဲ drink တစ်ခုကိုမာတောက်တယ်မိုင်းလည်းတော့အဲ့လိုမျိုးဒီမှာဆိုင်တောက်တဲ့ခွနာမဟုတ်ပါဆယ်ခွနာထည့်ပေးအပြီးတော့ဒီဘက်ကိုလှည့်လိုက်တယ်လှည့်ပြီးတော့ဒီလိုထိုင်တောက်တာဒီလိုမျိုးနေတာသူရောက်နေချက်ကလေးပဲနေရတယ်အဲ့လိုမျိုးဒီကောင်းလားဆိုရင်ဒီဘက်ရောက်တော့မှလောက်တာဟိုဘက်ဆိုင်မှာတော့အရန်မာတာဟိုဘက်ဆိုင်မှာအဲ့လိုစဖွင့်တော့ကုံညာစိတ်ကလည်းမကုံစီချင်ဘူးရှော့ချင်တော့ဘာလို့လဲဆိုတော့အာအုတ်နယ်ပဲစီလိုက်တယ်တကယ်လည်းဆိုင်ပြောင်းတော့အဲ့ဒီအုတ်ကဖြတ်နေတယ်လုံးဝဘာမှမရှိတော့ဘူးကွာပတ်ဆက်လကားပလုံဖြစ်သွားတော့ဒီဆိုင်မှာတော့ဒါကိုတေချာလေးပြန်လုပ်ပြီးတော့မှလုပ်ဖြစ်တဲ့ဟာလေးပေါ့နော်ဒီဆက်လေးဆိုရင်အဲ့ဒီအခြေအနေတော့အဲ့လိုကွာပတ်ဆက်လည်းဖြစ်မလားမဖြစ်ဘူးလားလည်းမသိတော့အများကြီးလည်းမသုံးချင်ဘူးဆက်ကိုအဟောင်းလိုက်ရှာဝဲတာအဟောင်းလိုက်ရှာဝဲအဲ့တုန်းကဒီကောင်ဆိုရင်130လောက်ပေါက်မယ်ထင်တယ်အဲ့ဒါလေးလေးအာလိုက်ရှာလိုက်ရှာအဲ့လိုညမအိတ်ဟိုဟိုဘာဆက်ရောင်းနေဘာဆက်ရောင်းနေအဲ့လိုမျိုးပေါ့နော်လိုက်ရှာတော့ဒီကောင်လေးဆိုလေးလေး90နဲ့ရတယ်အရန်တန်တယ်ပြီးတော့အဲ့ဆက်ကအဲ့ရောင်းပေးတဲ့အမဆိုတကယ်ကိုကျေးဇူးတင်တယ်သူတို့ဆိုရင်လေခွက်ရည်လေးလေးထင်တယ်ခွက်ဘလောက်မှမဖြော်ရသေးဘူးဝယ်ထားမှဘလောက်မှမကြားသေးသူတို့ပြန်ရောင်းပေးတာပေါ့နော်ဆိုတော့ဒီဆက်လေးကလည်းအမှတ်တရရရှိတယ်ဘယ်လိုပြောမလဲမိဖို့ကြောင်ပေါ့နော် Hello ဒါလီလီရဲ့မိဖို့ကြောင်လေးပါအထဲထဲမှာရှက်ပြီလှုပ်ရှုပ်အာပြီးတော့ဒီပကြီလေးလည်းတနေ့ပြပြကျင်တယ်ဒီပကြီအဲဆိုင်မောပကြီရဲ့အများကြီးပဲပေါ့နော်ဒီပကြီကကျတော့အရှိဆိုင်မှာရှိတဲ့အာရှိခဲ့တော့ကဝန်ထမ်းတချို့ပေါ့တချို့ဆိုရင်ထွက်သွားပြီသူတို့အကြောင်းမျိုးမျိုးကြောင့်ထွက်သွားတယ်ဒါပေမဲ့ဒါဆိုင်ဝန်ထမ်းကလေးတွေအကုန်လုံးဆွဲထားတဲ့ပကြီလေးပေါ့နော်ပြီးတော့ဒီပကြီလေးဆိုရင်ဒါဟိုကလေးလေးခွန်ဆွဲထားပြီးတဲ့ပကြီလေးပေါ့နော်ရမ်းမိုက်ဟာဒီကောင်က square feet 2900ကျော်တယ်ပြီးတော့အာ indoor အပြင် outdoor လည်းပါသွားတယ်ပုံမိုက်သွားတယ်ပေါ့နော်ပုံလည်းမိုက်သွားတယ်ပုံလည်းကုန်သွားတယ်အာရှိတဲ့ညအကုန်အော်ရင်လောက်တာဒီတန်းမှာလေပြီးတော့အဲတကယ်တမ်းပြောရင်လီကဒီ industry ကမဟုတ်ဘူးလီလီဒီအမ်အဲ့လို shooting ရှိ shooting သွားမယ်အဲပြီးပြန်လာရင် makeup လေးဖြတ်ပြီးတော့မရုပ်ရှင်ကြည့်ကြည့်မယ်အရင်ပေါ်ပါတဲ့ live တစ်ခုကို6နှစ်ကျော်ကြီးအောင်မှာဖြတ်တန်းလာခဲ့ပြီးတော့မှ CY တစ်ခုစလောက်တာနော် CY တစ်ခုစလောက်တဲ့အချိန်မှာအရင်တော့ခက်ခဲတယ်အရင်ရှုပ်တွေ့တယ်အရင်စိတ်နေရတယ်အဲဒါမဲ့လီလီဆက်သွားနေပါတယ်ပြီးတော့တကယ်တမ်းပြောရင်အဲ challenge တစ်ခုလို့လည်းပြောလို့ရတယ်။အော်ရင်အကုန်လုံးလောက်ထားတဲ့ sign တစ်ခုလို့လည်းပြောလို့ရတယ်။ဒီမှာကတော့အခုကလီတို့မီနူးတွေအကုန်လုံးပြောင်းထားတယ်။အရင်တော့ကမီနူးတွေမှာနည်းနည်းလေးလီတို့ဒီ sign နဲ့နည်းနည်းလေးလိုက်ဖက်မှုမရှိတဲ့အရာလေးပြန်ဖြုတ်ထားတယ်။ပြီးတော့အဲပို့ပြီးတော့မှအဲ sign ကို upgrade ပို့လောက်ထားတယ်ပေါ့နော်။နေရာလည်းပို့ချဲသွားတယ်။ပို့ပြီးတော့ဟို fan လည်းပို့ဖြစ်လာတယ်လို့လီလီမြင်တယ်ပေါ့နော်။လီလီအမြင်ပေါ့ကိုကတော့ကိုကြိုက်နေရပဲ။ breakfast မီနူးဆိုရင်အဲ့လိုမျိုးဒီကြက်ဥနဲ့ပတ်သက်တဲ့ဟာတွေထားထားပေးတယ်ဈေးလည်းအတင်းတင်ပါပဲလည်းလည်းကြိုးစားပါတယ်အာဆိုဟင်းပွဲတွေကတော့အများကြီးပဲလီစားချက်တာတွေရောပြီးတော့ဆိုင်မှာရောင်းကောင်းတဲ့ဟာလေးတွေရောပြီးတော့အဲ့လိုမျိုး try စီချင်တဲ့ဟာလေးတွေရောပေါ့နော်ဒီအကုန်လုံးမှာထားပါတယ်အဲပြီးတော့ဒါတော့လီလီပြောတဲ့ခဏတုန်းကကြက်ဦးနဲ့လုပ်တဲ့ breakfast ပေါ့နော်ဒါပေမဲ့ဟို breakfast ချိန်မဟုတ်တော့လီ breakfast တော့မစားပြတော့ဘူးဒါပေမဲ့ပုံစံလေးတစ်ချက်ပြပေးတာပါအဲဒီလိုမျိုးလေးတွေချစ်စရာလည်းကောင်းမယ် fan လည်းဖြစ်မယ်prefer လေးဒီမှာလာစားလို့ရပါတယ်လို့လည်းပြောရင်းနဲ့ဖိတ်ခေါ်ကြပါတယ်ညီမလေးတစ်ချက်တော့လီရဲ့မီနူးလေးတွေကိုလီလီမိတ်ဆက်ပေးခြင်းနဲ့ဒါပေမဲ့လီလီမိတ်ဆက်ရင်ကြံခဲမှာလည်းကြောက်တော့လီလီရဲ့ဒီ chef ကောင်းဆောင်ပေါ့နော်အကိုကိုလီလီဖိတ်ခေါ်ကြပါတယ်လို့အကိုနဲ့နည်းနည်းလေးပြောပေးမယ်နော်မင်္ဂလာပါအကိုအောင်ချစ်ဦးပါအကိုကတော့လီလီဆိုင်ရဲ့ chef ကောင်းဆောင်ပေါ့နော်အကိုကပဲဒီမှာအကုန်လုံးသူမီနူးလေးထုတ်ထားပေးတယ်အာလီလိုမီနူးလေးပြောင်းထားတယ်ပေါ့ဆိုတော့အကုန်နည်းနည်းလေးမိတ်ဆက်ပေးပါဦးလီလီမိတ်ဆက်ရင်ချက်ခဲ့မှာဆိုလို့စားရချက်နေရမှာဆိုလို့ဆိုတော့ရအခုရှေ့ကဒီဟာလေးကနေစပြီးတော့ပြောပြီးတော့ garden salad ပေါ့နော် garden salad ဒီဥယျာဉ်ထဲမှာရှိနေတဲ့အသီးအရတွေကိုပဲဒီကလုပ်တာပါပြီးတော့နောက်တစ်ခုကကျတော့သူ့မှာပေးထားတဲ့ dressing ကကျ balsamico dressing ပေါ့ဟုတ်ဟုတ်ဒါကတော့ Italy ပုံစံမျိုးလေးလုပ်ပေးတာပါပြောမယ်ဆိုတော့ slab ပဲ Italy slab ပေါ့နော်အဲလေသူကတော့ wine နဲ့ဘာကိုအဓိကချက်ထားတာပါ
ပြီးရင်သူ့မှာပါတာတော့ sun dry တို့မှာပြီးပါတော့တဘာဝအနေနဲ့တော့ရှောက်ခံထားတဲ့ခရီးကြီးပါနော်ဟုတ်ကဲ့ဒါကတော့ family pasta တရားဆက်စားလို့လည်းရတယ်ကွာသုတ်စားလို့လည်းရတယ်အဲ့ကွာဒီမှာတော့သုတ်တဲ့ပုံစံလုပ်နေတယ်သတ်ထားပြီးဒီကောင်ကကျတော့ဟိုဟာထင်တယ် Chinese ဒါကတော့ Thai ရဲ့ပုံစံမျိုးပေါ့နော် Thai ပုံစံမျိုးလေးပြင်လဲစားလေးလေးကြီးကြထားတာဒါလည်းဗာလဲဟို glass တို့လည်းဗာလဲပဲကြဆန်ပဲကြဆန်လေ yes တုတ်ထားပြီအာလီလီယာပဲကြဆန်ကြိုက်တယ်ကွာအပုံမှန်ဟိုဘက်အရင်ဆိုင်မှာဆိုတော့အဲ chef ကလေးတွေကိုပဲကြဆန်ထုတ်လိုက်ပြီးပေးထားပြီငါ့ကိုပဲကြဆန်တုတ်ပေးရောတုတ်ပေးရောအဲ့လိုမျိုးပြောဒီဘက်ဆိုင်ကိုပြောင်းသွားတဲ့အချိန်မှာထိုင်းအစားအစာလေးလည်းလူတို့ဒီမှာရောင်းချင်တယ်ပေါ့နော်ဆိုတော့အကိုထိုင်းစားစာဘက်ကိုလည်းသွားပြီးလုတ်ပြီးဆိုတော့အကိုထုတ်ပေးထားတဲ့အားလေးပေါ့နော် seafood အဓိကထားပြီးတော့ချင်းချင်းဆက်ဆက်လေးပေါ့ဇလေးတော်မျိုးချနေရပါပြီနောက်ဆုံးကတော့ဒီဘက်ကတော့Lagrani pasta ပေါ့နော် Lagrani with clam ဆိုတဲ့နာမည်ပေးထားတယ်ဟုတ်ကဲ့ clam ကတော့ဘုံပါပဲဟုတ်လားဟုတ်ဟုတ်တယ်ဟုတ်တယ်ပြီးလို့ရှိရင်ဒီဘက်မှာတော့ဟိုကို garlic bread ပေါ့နော် garlic bread အရန်ကြိုက်တယ်ဟမ်ပြီးသွားပြီလားပြီးသွားပြီလားထွက်တော့မယ်ကျေးဇူးပါအကိုဟုတ်ဟုတ်ကျေးဇူးပါအဲ့ဒါဆိုတော့တော့ဟုတ်ကဲ့ပါအကိုဆိုတော့အဓိကကတော့လီတို့ဒီမှာအမဲစုံလေးမှာထားတယ် style စုံပေါ့အဲပြောမယ်ဆိုရင် yes style စုံလေးမှာထားတယ်အပြီးတော့အဓိကတော့လီလီစားကြတာရေးပြပါလားအာလီလီအရန်ကြိုက်တဲ့ထမင်းကျော်ပေါ့နော်အားလေးအရန်စားကြည့်လိုက်မယ်ဘာရန်စားနေဆိုတော့အခုပြောလို့မျိုးပဲဒါတော့လီလီအရှိမလဲစားရဲပေါ့နော်ခဏလေးစားနေရရတာဒီမှာအဓိကလီလိုတွေ့နေကြဒီတွန်ဖိုင်းရိုက်မှာတွေ့နေကြပုံစံနဲ့မတူဘူးအရန်မိုက်တယ်အရောင်ကြည့်ရင်တော့ပုံမှန်လီတို့ရိုးရိုးပဲဒါပေမဲ့အရသာစားကြည့်လိုက်ရင်အထဲထဲမှာအရသာ၄၅မျိုးလောက်ကိုရောထားတဲ့အရသာမျိုးတွေ့ရတယ်ဒီတော့အရန်ကြောက်ရတရားဆိုပြတ်ပစုံပုံမှန်လီတိတ်ပြီးမစားဘူးမကြိုက်ဘူးပေါ့နော်ဒါပေမဲ့ဒီမှာထည့်ထားတဲ့ဟာကိုအရသာရယ်ပြီးတော့တုံရန်အဓိကတော့တုံရန်အရသာပေါ့နော်အဲ့တော့ဝင်သွားလို့လာတော့မသိဘူးလီလီအရန်ကြိုက်တယ်ဒီကောင်ဘာလို့မှလဲဆိုလီလီကဆက်လက်ကြိုက်တယ်အတိရွက်တွေစားတာပိုကြိုက်တယ်ကောင်းနေရောပဲကိုယ်ဆိုင်ဘူးလားတော့မသိဘူးပြီးတော့ဗမင်းကောင်းမလဲဆိုတော့ပေးကြတာလေးစားကြမယ်နောက်ဆိုဟိုကခဏစားလိုက်တာအရွက်ဒါကလီထင်နေစက်ကလေးပေါ့ဒါတော့ဘာတွေလုပ်နေလဲ။တွမ်းမစားနဲ့။စီဖူထွိုင်းနေတဲ့သူဖြစ်ဖြစ်ချင်းချင်းဆက်ဆက်မလဲချွေးတောင်ပြန်လာတယ်။ပြန်ကောင်းတယ်။ဘလောက်ကောင်းလဲဆိုရင်လူပါချွေးပြပြန်တယ်။ဒါလေးက try ရှိမယ်။ဒါကတော့အဓိကတူနာ။တူနာကိုအရန်ကြိုက်တယ်။ပြီးတော့ဒါချေးတွမ်းတွမ်းနဲ့လောက်ထားဆိုတော့အရန်မိုက်တယ်။ပါစတာပေါ့နော်။ပြောမယ်ဆိုတော့။ကောင်းနေရောပဲ။ခုကြတော့ officially စားရတယ်ခဏလေးလိုက်ရိုက်ပေးပါလို့ပြောရတာကွာဟုတ်နော်အဲဒါလည်းပါစတာပဲပေါ့နော်အီတလီရောက်သွားတယ်အီတလီရောက်သွားတယ်အဲလေခုခဏကတော့ပြောရတယ်လောကကွာအခုကစိတ်ကူကောင်းနေအဲ့ကိုလေဆိုတော့ဒီကိုလည်းကျေးဇူးတင်ပါတယ်ဒီအောင်စားလိုက်တဲ့အချိန်မှာ cheese ရတာအရင်ဝင်လာပြောမှဒီဟိုပါဘောနော်ဒါလင်ဂွီနီလို့ခေါ်တာပေါ့အရမ်းမိုက်တယ်ခုံးမှာဒါတော့အရန်ကြိုက်တယ်ဒါလေးစားပြမယ်ဒါအားလေငါပေါ့နော်ဒီမှာဝိုင်းပါတယ်ဝိုင်းနဲ့ချက်တာပေါ့နော်တော်နည်းနည်းပါဘာမှတော့မဖြစ်ဘူးဒီမှာပါတဲ့ဟာထူးခြားတော့ဒီမှာ dry tomato ပါတယ်ဒါပေမဲ့ဖြစ်ကျွန်တော့လီတို့အခုအချိန်နေနေမို့လားတော့မသိဘူးပတ်ရှာတာလောကရှာလို့မရဘူး city mat တွေလီတို့ micro အများကြီးပဲပေါ့နော်ပတ်ရှာတယ်မရတော့အကူက homemade လုပ်ပေးတာ homemade dry tomato လေးပါစားကြည့်မယ်ကောင်းနေရောပဲအရသာလေးနည်းနည်းအဲတိုမက်တိုရသာမနည်းနည်းလေးချင်းချင်းလေးနဲ့ချင်းပြုံးလေးမိုက်တယ်အဓိကကွာဝိုင်းဆော့လဲပါတော့
မိုက်သွားတာစားပါအောင်ဒါ၅ပါခက်ကလေးပေါ့နော်စိတ်စိတ်လေးပြောအဲ့လိုဝါလိုက်တဲ့အချိန်မှာအရင်က၃လေးမျိုးလောက်ကိုဝါလိုက်ရတယ်လို့ခံရတယ်ပြောမွှေးနေရပဲအနံ့ကလေးညမ်းမိုက်တယ်ဒီလီကတော့ငါးကြိုက်လို့လားမသိဘူးငါးဆိုရင်ဘလိုနေနေကြိုက်တယ်အရင်စားတယ်ဒါတော့ fix and chip အဲသူလဲအဲ့လိုမျိုးပဲငါးပုံမှာငါးအသားပြားလေးပေါ့နော်အဲ့ဒါကိုပြန်ကြော်ထားတာအရင်ကောင်းနေထားလေးတယ်အောက်မှာပါတယ်အာလူကြော်ကိုပူကြိုက်ပါတယ်ဒါလီတို့ဒါမီနူးအစ်စ်ပေါ့နော်ပော့ကွန်နဲ့လောက်ထားတာခမီးပော့ကွန်ခရီးမီရတာလေးရဲ့နောက်ပြီးတော့အာဒီပပုတ်ဆုပ်ရဲ့မွှေးတဲ့အနံ့ပေါ့နော်ဒီနားလေးကိုသွားကတ်လိုက်တာနဲ့အဲ့ပပုတ်ဆုပ်ရဲ့မွှေးတဲ့အနံ့ရဲ့ခရီးမီရတောက်လိုက်တဲ့အချိန်မှာခရီးမီရတာလေးအရမ်းမိုက်တယ်အရမ်းဖိုင်တယ်ဒါလေးပြီးပထမအောင်သုံးတာတောက်ဘူးလားဒီဟာလေးတွေအစားလေးတွေတိတ်ချလောက်တာလေအဲဒါလေးဆိုရင်လုံးဝဒီမြန်မာနိုင်ငံကနေပြီးတော့အဲထွက်တဲ့ treasure လေးတော်မျိုးပြောချင်တယ်ဘာလို့ဆိုတော့အဲကိုယ့်ရဲ့ local ဟာလေးတုံးရတာကိုကြိုက်တယ်ပြန်ပြီးတော့အားပေးချင်တယ်ပေါ့နော်ဆိုတော့ဒီစိုက်မှာဆိုရင်အဲ့လိုတတ်နိုင်တယ်မြတ် local လေးကိုတုံးပါတယ်တူတူအမေရောပဲကိုဆိုင်မလာတော့မသိဘူးချိုးညာပဲဆိုတော့စားလိုက်ရအောင်ဒါကတော့ရတာ၄မျိုးလောက်ပါတယ်အစ်ဒီကောထားကြိုက်တယ်ဘာလန့်စ်လက်ပါဒီကလေးရတာလေးရောစစ်စင်လေးရောဆက်ဆံချက်ကိုလည်းတော့စားလာ။အဲစီတော်ရဘာလို့စားလို့ကောင်းမှလဲမသိဘူး။အကျန်းကောင်းလား။ချင်းထွေးနာရှောင်းနိုင်တာ။တိုင်းနဲ့ထွိုင်းထိုင်းနေကျင်တဲ့ရတယ်။ထမင်းကြော်ရယ်ဒီငားလေးရယ်ထိုင်းနေကျင်တဲ့นี่ถ้าตอบได้มั้ยตะยังไม่ได้ดูนี่มาซะพี่แล้วถ้าดีนี่ใหญ่กูเยอะด้วยสเปเชียลทุบไปอ่ะไอ้กาแฟซายดีไซน์ชื่ออ่ะไอ้กาแฟซายเนี่ยกาแฟอะยังใจด่ะอะแล้วลิลี่บ้าโอ้อะยังจีจ่าเลยไอ้กาแฟโตเวลาได้ย่อดีกาแฟยาตาเนี่ยอะโหลမျိုးบ่อะยาตาตู่แห่หาမျိုးตะเช็ดทรายมั้ยลิลี่ด่าโอ้อะยังใจเลยสรุปอ่ะมาเสียชิบบ่อดีก็တော့เสียชิบก็นี่บ้าได้อ่ะกูบ่เนาะตัวอ่ะตัวทรายไปเลยลงไปเลยအခုလည်းကျေးဇူးတင်တယ်ဘာလို့လီလီတကယ်တောက်ချင်တဲ့ရတာအတိုင်းရတယ်။နည်းနည်းတော့ပြင်ပြင်ထားပါဘာလို့လီလိုချင်တဲ့ရတာဒါလည်းနည်းနည်းပုံထည့်ချင်တယ်အဲ့လိုမျိုးနဲ့အဲ signature ပါ။ကောင်းနေရောပဲ။ဆိုတော့ဒါကတော့လီလီရဲ့ signature ဒါကတော့အပူပေါ့နော်။အဲ signature အောင်မှနှစ်မျိုးရှိတယ်။အဲအေးနဲ့အပူနဲ့ပေါ့။ဒီမှာတော့တော်တော်များများတော့အေးကိုအပူတောက်ကြတယ်။လီလီလည်းအေးကိုပုံပြီးတောက်အဲ့လိုပါဆယ်ပါယူရမယ်ဆိုတော့ဒါပဲ။ไซมา AC ไทม์เลยสนตัวนี้อปูเล็กตะขวัญเนี่ยป่ะเนาะยังไม่ได้ก็ตั้งไว้ว่ะไอ้ลูกค้าเนี่ยล่ะสุดแล้วไม่รู้สิทธิ์เนี่ยล่ะสุดแล้วไม่รู้ไอ้นี่คู่จ้าเล่แท้มาเลี้ยงออกตัวอ่ะบางทีลิลี่อ่ะกาแฟโซแล้วยังคักๆอยู่เลยไม่ใจอูชงเนี่ยอีเลยไม่ใจป่ะเนาะเอออะไรนี่ชื่อมั้ยพี่ก็ดีกาแฟอ่ะดีกระทั่งเปล่าในงานญาติแบรนด์ลงว่าไอ้ลูกนามเอจีแบรนด์ทุกคู่เนี่ยกาแฟเนี่ยยังอยู่เลยဆိုတော့နိုင်ငံခြားတော်တော်ဆရာမလို့ဒီမှာရမယ်အဲပြီးတော့တကယ်ပြောတာပါလီလီရဲ့ဒီ coffee sign လေးမှာ signature ကိုတော်တော်လေးကြိုက်ကြတယ်လာပြီးတော့အဲ့လိုမျိုးတချို့ဆိုရင်အဲ့လိုတရက်ထဲနဲ့သုံးခွက်လောက်အဲ့လိုမျိုးတောက်ပြီးတော့မှပြန်သွားတဲ့လူတွေရှိရယ် parcel တွေဆွဲသွားတဲ့လူတွေရှိရယ်အဲ့လိုမျိုးအဲ့လိုကြိုက်ကြတဲ့အတွက်ကျေးဇူးတင်တယ် LIFE ဆိုရင်နည်းနည်းစင်ပယ်ဖြစ်တယ်နည်းနည်းရိုးရှင်းတယ်ပေါ့လီလီ LIFE နဲ့ net fan ဖြစ်အောင်လီလီပြောင်းထားတာပါအတန်ဖက်က live ပါအဓိကတော့ live coffee help ပါလို့အမနိုင်ပြောရလီဒီကော်ဖီဆိုင်လေးကိုစောက်ဖွင့်တဲ့အချိန်မှာလီလီတွေးတဲ့ရောင်းမယ်လို့တွေးတဲ့အစားစာထဲမှာဆန်ပြုတ်တော့ပါတယ်။ဘာဖြစ်လို့လီလီဆန်ပြုတ်ကြိုက်လို့ဆန်ပြုတ်နေပါ့ဗျ။အဲ့လိုထဲ့မယ်ဆိုပြီးစားခဲ့တဲ့တသေးလေးကနေပြီးတော့အခုအဲလုံရင်းကိုင်းရင်းနဲ့
တကယ်အပေးရဲ့လူတွေ customer တွေလည်းတကယ်နဲ့ရခဲ့တယ်အဲ့ဒီပုံမှန်မှအဲ့ဒါဆိုတော့မဖြစ်ဘူးငါပေါ့နေလို့မဖြစ်ဘူးငါဒီထက်ပိုကောင်းတဲ့အရာတွေပြန်ပေးရမယ်ဆိုပြီးတော့မှပြန်စရင်းနဲ့မှဆံပြုတ်ကလေးရနေပြီးတော့ခုတော့လုံးဝယူရိုပ်အီတလီပြီးတော့ထိုင်းစားအဲ့လိုပေါ့နော်အစုံလေးတော့ရနေပါပြီလို့ဒီဇိုင်းလေးမှာဒီထက်ပုံမိုက်တဲ့ decoration တွေလေးကိုထပ်လုပ်ဖို့ရှိတယ်အဲ့ဒါလည်းဒီဆိုင်ရဲ့မိုက်တဲ့ဟာလေးတစ်ခုဖြစ်လာမယ်လို့လီလီယုံကြည်ရယ်ဆိုတော့အဲ့ဒီဟာလေးကလီလီဆိုင်ရဲ့ဆက်ဆောင်မှုလို့လီလီမြင်တယ်ပြီးတော့ဒီဆိုင်လေးကအလီတော့အခုပြန်ဖွင့်ထားတာကတော့ဒီဥဝိဇာရလမ်းမပေါ်ရွှေဒဂုံအနောက်မုတ်ပေါ့နော်ဥဝိဇာရလမ်းမပေါ်မြန်မာကာချာဗယ်လီထဲမှာပါလီလီကိုယ်တိုင်အသေးစိတ်ကအစားလီလီဖန်တီးထားတဲ့ဆိုင်လေးဖြစ်လို့လီလီကြိုက်ပါတယ်ပြီးတော့တကယ်လဲဒီဆိုင်မှာအစားအသောက်ကောင်းနေရှိတယ်တကယ်လဲဒီဆိုင်မှာတောက်စရာတွေ drink တွေတကယ်ကိုစုံစုံနေနေရှိတယ်ဆိုတော့လာခဲ့ဖို့ဖိတ်ခေါ်ပါတယ်ဒါကတော့လီလီရဲ့အကြိုက်ဆုံးဆိုင်လေးရဲ့ဆိုင်ပါလို့ဟုတ်ကဲ့